တနာရှိရင်ကြီးငယ်မြမငယ်အပေါင်းင်္ဂလာပါအခုဆက်လက်တင်ကြားမယ့်သင်္ကန်းစာကထန်တရားတည်ရှိရဲ့တတိယပိုင်းဖြစ်တဲ့ထစ္ဆငယ်ကောင်းခြင်းမောတိမောတိခြင်းထန်တရားတည်ရှိရင်အပိုင်ပြီးပြီးဒလူအပိုင်ပြီးပြီးအခုထစ္ဆငယ်ထစ္ဆငယ်ကိုတင်ကြားမှာဖြစ်ပါတယ်โอเคအစာနေပြန်ကြည့်ကြရအောင်စီနေဝါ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 လီစီနေဝါစီနေဝါလီစီနေဟန်တရားဒီရှင်ဟန်တရားဒီရှင်ထဆငယ်ပါထဆငယ်ကောင်းငင်ဆိုရဲအပိုက်ကိုဝါချပြီးမှထဆငယ်ဝါပြီးမှဝင်มาဖြစ်ပါတယ်အဲ့တော့သသောဓလူအပိုက်နဲ့ဆက်မယ်ဆိုရင်ဒေါ်ဘီဒေါ်လုံးနံပါညီမတို့တင်ငယ်ဘူးသောထန်တရားတည်ရှင်နေရတယံတယံထုံးထဲမှာဒလူထုံးဒလူပိုက်မှာပါလာတဲ့ထုံးတယံတယံအရိယာပဲပြန်စာမှာဖြစ်ပါတယ်ညာဘက်လက်မတီ3ပေါက်ဘယ်ဘက်လက်မတီ5ပေါက် A F ပေါ့အဲ့တော့ညာဘယ်ညာဘယ်တယံတယံပေါ့ဒီညီမရဲ့မဟာဂီတရဲ့တယံဆိုတဲ့သင်္ကန်းစာအရေးကြီးရနော်တော်တော်များများတွေ့ရမှာရှိလျှောက်နေရာပဲပြောင်းသွားလိမ့်မယ်အလုံးပြောင်းသွားလိမ့်မယ်အယူဆအတူတယ်လက်ညူ2ချောင်းညာဘက်လက်ညူ2ပေါက်ဘယ်ဘက်လက်ညူ6ပေါက်ထေစာငေဂေထေစာငေလက်ဒီလုံးဝမလှုပ်ပါနဲ့လှုပ်ခွင့်မရှိပါဘူးညာဘက်လက်တကြွယ်ဘယ်ဘက်လက်တကြွယ်ညာကြွယ်ဒီခုနတန်ဘယ်ကြွယ်ဒီတန်မှန်ညာစတာပါဘယ်ဘက်လက်မ5ပေါက်ညာဘက်လက်ကလေးတန်မှန်ဘယ်ဘက်လက်တကြွယ်ပြန်ထုပါလေတန်မှန်လုံးတော့
Piep, ja, die Leon. Tisange. Gange. Ja, die auch. Tisange. Gange. ကြပါဘူးနေ့ဒီမလှုပ်ရပါဘူးเนาะဒီလက်ပိုဇီရှင်အတိုင်းလည်းလက်ညှိုးတွေကပြန်ကြပါပြီဖြစ်စားနေတော့ကလမရီကစားတာအခုကြတော့လက်ညှိုးတွေကစားပါတယ် ကျွေကျွေတင်ငန်းစာပြန်ဝင်လာပါလေမိုးဒီမိုးဒိမ့်ဒီသဒ္ဒဝါတင်ငန်းစာပြန်လာတယ်နော်အဲ့တော့မိုးဒီမိုးဒိမ့်ဒီ ဒီပဲလက်ပြပြန်မရိုက်တော့ဘူးဆိုတော့ဘာလုပ်လဲဆိုတော့လက်ညှိုးကသွားရိုက်ပါတယ်မိုးဒီမိုးဒိမ့်ဒီလက်တန်းအဲ့ဖို့ဖတ်သွားတယ်လက်ညှိုးကပြန်ရိုက်ပါတယ်တမ်းအဲ့တော့ စာနေပြန်သွားမယ်လက်မနှာခေါင်ကစာပြီးလက်ပုံစံချင်းဒီတိုင်းပဲလုံးဝမလှုပ်ပါနဲ့တော့ကစားငေကောင်း ဆောပါလေအဲ့တော့ဝါးရင်းနဲ့တစ်ချက်ပြမယ်နော်ဆက်စားငယ်မလာခင်မှာဝါးရှိတယ် ကောင်းငင်မလာခင်မှာဝါရှိတယ်ပြောချင်တာကဲစီးနေဝင်တာပေါ့နော်ပြောရင်တော့ကဲစာငေကောင်းငင်ထက်စာငေလည်းစီးနေဝင်တာပါကောင်းငင်ကလည်းစီးနေဝင်တာပါစီးဝါရေးကြီးတယ်နော်အဲ့ဒါမှမသိရင်ဘာအတိမှသင်လို့မရဘူးညနာဖောင်ကြည့်ကဲစာငေ ကောင်းငင်မိုးဒီမိုးတိမ်ပြင်းထေစာငေ
Raum gehen. Okay?